မင်္ဂလာပါခင်ဗျာ AOD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်ကောင်းဆောင်တွေကြားအားပြိုင်မှုတွေရှိနေသလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကခုနမြန်မာနိုင်ငံထဲကခုနခေါင်းစဉ်နဲ့အကြောင်းအရာကိုကျွန်တော်တို့မစခင်မှာပေါ့လေဒီကုလသမဂ္ဂညီလာခံမှာမြန်မာအရေးနဲ့ဆွေးနွေးသွားကြတဲ့ပြောဆိုသွားကြတဲ့အတန်လေးတွေနဲ့ပတ်သက်ပြီးတော့နည်းနည်းအရင်ဆုံးဆွေးနွေးပေးစီချင်ပါတယ်ပြည်တွင်းရေးနဲ့ပြည်ပနိုင်ငံရေးပေါ့အခြေအနေပေါ့ကျွန်တော်တို့က UNGA မှာ UN General Assembly မှာမြန်မာအရေးကိုထုတ်ဖော်ပြောဆိုဝေဖန်တာလေးလုပ်ခဲ့ကြတာရှိတယ်အာဏာသိမ်းခဲ့တဲ့အချိန်ကနေစပြီးအခုချိန်ထိပေါ့နော်ပုံမှန်တိုင်းဝေဖန်မှုတွေရှိတယ်အဲ့ထက်မှာ UN အကြီးအကဲအပြင်ဒီကျွန်တော်တို့အာဆီယံနိုင်ငံတွေထဲမှာရှိတဲ့အင်ဒိုနီးရှားစင်ကာပူမလေးရှားပြီးတော့အရှေ့တီမောသူက member ဖွဲ့တော့မဟုတ်သေးဘူးပေါ့နော်သူတို့တွေအားလုံးကနေမြန်မာနိုင်ငံမှာဒီတက်ပို့ပြီးတော့ထိရောက်တဲ့အရေးအမှုတွေလုပ်ရမယ်ဆိုတာမျိုးတွေထုတ်ဖော်ပြောဆိုတာတွေရှိတယ်ဒါဟာမြန်မာပြည်မှာရှိနေတဲ့အချိန်ကို UN အပါအဝင် UN ဖွဲ့ဝင်တွေဖြစ်တဲ့အာဆီယံဖွဲ့ဝင်တွေနိုင်ငံတွေကိုယ်တိုင်ကထပ်ပြီးတော့ထုတ်ဖော်ဝေဖန်တာပြုခဲ့တယ်ပေါ့နော်ဒါမြန်မာစစ်ကောင်စီကပို့ပြီးထိရောက်တဲ့ရေးမှုတွေလုံနိုင်တယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နောက်ဦးကျော်မိုးထွန်းရဲ့အခြေအနေကလည်းဦးကျော်မိုးထွန်းကသူဦးကျော်မိုးထွန်း extension ယူမယူဆိုတဲ့ကိစ္စတွေအရင်ကရှိခဲ့တော့လည်းပဲအခုလောဆယ်မှာသူ့ကို UN ရဲ့ ambassador ဖြစ်နေတမန်ကြီးဖြစ်နေဆက်ပြီးထားရှိအောင်ကျွန်တော်တွေ့ရတယ်ဒါကတော့စစ်ကောင်စီတက်တာအနှုတ်လက္ခဏာပြတဲ့အခြေအနေတခုလို့ကျွန်တော်ပြောလို့ရတာပေါ့နော်ဒါကတော့မြန်မာနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးကုလမှာကြားခဲ့ရတဲ့အခြေအနေတွေအတန်တွေပေါ့လေဆိုတော့မြန်မာပြည်ထဲမှာတော့ဒီနေပြည်တော်နန်းတွင်းရှုပ်တော်ပုံလို့ပြောရမလို့ဖြစ်နေပြီလားဒီစကားစခေါင်းဆောင်တွေစစ်ဗိုလ်ချုပ်တွေကြားထဲမှာဒီယာတုအပြောင်းလဲတွေနဲ့ပတ်သက်ပြီးဒီရက်ပိုင်းမှာပဲထွက်ခဲ့တယ်ကျွန်တော်တို့လည်းတရားကိုတခြားဒီ cover လုပ်ခဲ့တာနော်ဟုတ်တယ်ဆိုတော့အထူးသဖြင့်တော့ဒီအဂရိလိုက်စားမှုတွေကိုကြိုးရှာမှုတွေနဲ့ပတ်သက်ပြီးတော့ဒီဆွဲချက်တွေရှိထားတယ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းတို့ဒုတိယဗိုလ်ချုပ်ကြီးဆွတ်ထွတ်တို့ဒီသူတို့ရဲ့စကားစအဖွဲ့တွေကနေဖယ်ထုတ်လိုက်တယ်ဒီနေရာမှာဗိုလ်ချုပ်မောင်မောင်အေးတို့ဒုတိယဗိုလ်ချုပ်ကြီးညိုစောတို့ဒီစားထိုးပြောင်းလဲလိုက်တာကိုတွေ့ရတယ်ဒါစိတ်ဝင်စားစရာကောင်းတဲ့ခြေအနေတွေလို့ပြောရမှာပေါ့လေဆိုတော့ဒါနဲ့ပတ်သက်ဟုတ်တယ်ကျွန်တော်မြင်တာတော့ဒီအခုစစ်ကောင်စီရဲ့အသစ်ပြန်လဲဖွဲ့စည်းတဲ့ကိစ္စကိုအားလုံးကစိတ်ဝင်စားကြတယ်ဆိုတော့အတန်တွေထွက်နေတာကတော့စစ်ကောင်စီခေါင်းဆောင်တွေထဲမှာသူ့လူကိုလူထဲသွင်းသလားဒါမှမဟုတ်ရင် institution အဖွဲ့အစည်းတစ်ခုပေါ်ရဲ့မူတိုင်းလိုက်ပြီးတော့ပြောင်းလဲတာလားဒါမှမဟုတ်သူ့လူကိုလူဆွဲထည့်တာလားဆိုတော့ဝေဖန်တန်တွေလည်းသူတို့ထဲမှာပဲရှိနေတာကျွန်တော်တွေ့ရတယ်အဲ့တော့ပြန်ပြောမယ်ဆိုရင်တော့ဖြုတ်ထုတ်ဖြည့်သွင်းပေါ့အဲ့လိုဖြစ်နေတာပေါ့နော်ဆိုတော့ဖြုတ်ထုတ်တတ်တဲ့အဆင့်တော့မရှိသေးဘူးဖြုတ်ထုတ်ရှင်းတာကတော့ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကပြောခဲ့တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုသူကမရှင်းလို့မရတော့ဘူးဆိုတော့သူကအာဂတိလိုက်စားမှုနဲ့အပုပ်နဲ့ထွက်နေလို့ကြောင့်သူကရှင်းထုတ်ရတာဖြစ်တယ်ဒါနဲ့အတူပဲဟလာဒုတိယဗိုလ်ချုပ်ကြီးဆိုတော့အရင်တော့တကယ် power တကယ်အာဏာအပြည့်ရထားတဲ့ဒီ Home Affairs Ministry လို့ခေါ်တဲ့ပြည်ထောင်ဝင်ကြီးရာထူးအောင်နဲ့ဖယ်ရှားခံရတယ်အခုဆိုရင်လည်းစစ်ကောင်စီအဖွဲ့ဝင်ဖြစ်ကနေဖယ်ရှားခံရတယ်ပြီးတော့သူစစ်တပ်မှာပြန်ထားတယ်ပြီးတော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းလည်းနေရာဖယ်ရှားလိုက်ပြီပေါ့နော်ဟုတ်ကဲ့တကယ်တော့ဒီနှစ်ယောက်လုံးကဒီအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးတစ္ဆာကန်နောက်လိုက်တယ်ပေါ့နော်ဆိုတော့သူတို့တွေကိုရေးယူတာကိုကျွန်တော်တို့တွေ့ရတယ်ဒုတိယဗိုလ်ချုပ်ကြီးစိုးတက်ကိုတော့စစ်တပ်ထဲကိုပြန်ထည့်တယ်လို့ကျွန်တော်တို့သတင်းတွေရကြည့်ရတယ်ဒါပေမဲ့သူကစစ်တပ်မှာခဏပြန်ထားပြီးသူတိတ်ခန့်ဆဲတဲ့အနေနဲ့စစ်တပ်မှာခဏပြန်ထားမဲ့သဘောမျိုးလို့ကျွန်တော်တို့တွေ့ဝိုက်ပြီးတော့ယာရုချတဲ့သဘောမျိုးလားအဲ့လိုမျိုးလို့ကျွန်တော်တို့ယူဆလို့ရတာပေါ့နော်အဲ့ဒီမှာထူကြတာဒုတိယဗိုလ်ချုပ်ကြီးညိုစောဘာလဲဆိုတော့သူကတော့ DSA 23စင်းဖြစ်တယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့အယုံကြည်ရဆုံးသူဖြစ်တယ်လို့အားလုံးကနေပြီးတော့ပြောနေကြတာဖြစ်တယ်သူ့လည်းအခုချိန်မှာပြည်တော်စုဝင်ကြီးရာထူးနဲ့အဆင့်တူတဲ့ဒီအကြံပေးရာထူးသူ့ကိုပေးထားတယ်အခုဆိုတော့စစ်ကောင်စီဖွဲ့ဝင်ဖြစ်လာခဲ့ပြီအရင်တော့ဆိုရင်လည်း MEC ဥက္ကဋ္ဌတို့စီးပွားရေးဥပိုင်တို့မှာထိပ်ပိုင်းရာထူးတွေကိုသူကယူခဲ့သူဖြစ်တယ်ရာထူးတက်တာမြန်တယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့အထူးယုံကြည်ကိုးစားတဲ့သူလို့ကျွန်တော်တို့နားလည်ခဲ့တာဖြစ်တယ်ပေါ့နော်အဲ့တော့နောက်တစ်ယောက်ကတော့ဗိုလ်ချုပ်ကြီးမောင်မောင်အေးသူကကြီးရည်လေးညွှန်နိုင်ကုတ်ကဲမှုဖြစ်တယ်သူကအရင်တော့ဒီလောက်ယာတုယူထားပြီးတော့စစ်ကောင်စီအဖွဲ့ဝင်မဖြစ်ခဲ့ဘူးအခုကြတော့မှစစ်ကောင်စီအဖွဲ့ဝင်ဖြစ်လာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့သူ့ကိုလည်းဘသူကနေရွေးပြီးတော့ဒီနေရာကိုပို့တယ်လဲဆိုတာလဲကျွန်တော်တို့အခုတည်းကမေးခွန်းတစ်ခုပေါ့နော်ဆိုတော့အခုချိန်ဒီ2နှစ်ကျော်3နှစ်ကာလအတွင်းမှာစစ်ကောင်စီဖွဲ့ဝင်တွေအပြောင်းလဲတွေကျွန်တော်တို့အများကြီးရှိခဲ့တာကျွန်တော်တို့တွေ့ရတယ်ဆိုတော့စစ်ကောင်စီဖွဲ့ဝင်15ဦးကို
ကိုဖြုတ်ခဲ့ပြီးဖယ်ရှားခဲ့ပြီးလို့ကျွန်တော်တို့သိရတယ်အဲ့ဒီမှာတော့ ဒီနှစ်ကာလ နှစ်ကာလအတွင်းမှာဒီနှစ်ကာလအတွင်းမှာပေါ့နော်အားလုံးသိထားကြတာတော့ဒီလေတပ်ဗိုလ်ချုပ်ကြီးလုပ်ခဲ့တဲ့ဗိုလ်ချုပ်ကြီးမောင်မောင်ကျော်သူကတော့စောရတဲ့ဖယ်ရှားခံခဲ့ရတယ်ရာတို့အကြီးဆုံးထဲမှာရာတို့အကြီးဆုံးထဲမှာသူကတော့ဖယ်ရှားခံတာသူကတော့ corruption မဟုတ်ဘဲနဲ့လူမျိုးရေးကိစ္စတစ်ခုကြောင့်ဖယ်ရှားခံတယ်လို့ကျွန်တော်တို့သိနားလည်ခဲ့တာပေါ့နော်ဆိုတော့စစ်ကောင်စီထိပ်ပိုင်းပြောင်းလဲတွေဖြစ်တယ်အဲ့ဒီအပြောင်းလဲတွေထဲမှာဟလာဒါတွေအားလုံးကဖွဲ့စည်းပေါ်မှာမူတည်ပြီးတော့ပြောင်းလဲတာမဟုတ်ဘဲနဲ့ institution နဲ့မဆိုင်ဘဲနဲ့မိမိရဲ့ personal မိမိရဲ့ပုဂ္ဂိုလ်ရေးရသူ့လူကိုယ်လူဆွဲထည့်တယ်ဆိုတဲ့အတန်ကြီးကတော့ပိုထွက်လာတာကိုကျွန်တော်တွေ့ရဖြစ်ပါတယ်ဒီဟာတွေကိုကြည့်မယ်ဒီဖြစ်စဉ်ကိုပေါ့နော်ဒီဟာကိုကြည့်မယ်ဆိုလို့ရှိရင်ဒီစစ်ဗိုလ်ချုပ်ကြီးတွေကြားထဲမှာပေါ့လေဒီအပြိုင်မှုတွေဒီအကြောင်းထားမှုတွေရှိနေသလားဆိုတဲ့မေးခွန်းကတော့အော်တိုကိုထွက်လာမှာပေါ့လေဒါတကယ်ဟိုမေးတဲ့မေးခွန်းဖြစ်တယ်ပေါ့ဒီပေါ်မှာဘယ်လိုဟုတ်တယ်ကျွန်တော်မြင်တာတော့ဒီအပြောင်းလဲတွေထဲမှာထူးခြားတာကတော့9ယောက်သွားတွေ့တယ်အဲ့ဒါကတော့ဗိုလ်ချုပ်ကြီးမြတ်ထွန်းရယ်ဒုတိယဗိုလ်ချုပ်ကြီးရာပြည့်ရယ်ဒုတိယဗိုလ်ချုပ်ကြီးညိုစောရယ်ဗိုလ်ချုပ်ကြီးမောင်မောင်အေးရယ်နောက်တစ်ယောက်ကတော့ဒီဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လက်သုံးတော်ဖြစ်တဲ့ထောင်လန်းရေးရဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးဖြစ်တယ်ပေါ့နော်ဆိုတော့သူတို့တွေကဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လူတွေလည်းဒါမှမဟုတ်ရင်ဒုတိယဗိုလ်ချုပ်မူကြီးစိုးရင်သူတွေလားဆိုတာကိုအားလုံးကဒါကိုတွက်နေတာပေါ့နော်ဆိုတော့ပြန်ကြည့်မယ်ဆိုရင်တော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့အောက်မှာတော့ဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေးဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးဒုတိယဗိုလ်ချုပ်ကြီးညိုစောသူတို့ဟာဗိုလ်ချုပ်ကြီးမင်းအောင်လှိုင်အောက်ကလူတွေလို့တော့သတ်မှတ်ကြတာရှိတယ်ဆိုတော့အဲ့တော့ခုနကကျွန်တော်တို့ပြောသွားတဲ့ဗိုလ်ချုပ်ကြီးမြတ်ထွန်းဦးကိုကြည့်မယ်ဆိုရင်သူကတေချာတာတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့အစီအမပြေတဲ့သူလို့အားလုံးသိထားကြတယ်သူ့ကိုဝင်းကြီးရာတို့အဖြစ်နဲ့အဝေးကိုခန့်ပြီးကမှအခုဆိုရင်ဗိုလ်ချုပ်ကြီးမိုးမြင့်ထွန်းချူထားတဲ့အရေးကြီးဆုံးနေရာ3နေရာလုံးပေးရတာမျိုးကျွန်တော်တွေ့ရတယ်ဆိုတော့ဒါဘာသဘောလဲအားလုံးကမေးကြတာပေါ့နော်နောက်တစ်ယောက်ကခုနပြောသွားတဲ့ဗိုလ်ချုပ်ကြီးမမောင်အေးရဲ့ဘသူလူလဲဆိုတဲ့ကိစ္စပေါ့ကျွန်တော်တင်သိမကြခင်မှာကျွန်တော်တို့သိရမှာတယ်အဲ့တော့ခုနပြောသလိုမျိုးဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကသူ့လူတွေကိုထုတ်ပြီးသွားရဆိုတော့အခုအစ်စ်ထဲတဲ့လူတချို့ကလည်းသူ့လူတွေပြန်ပါမယ်ဆိုတဲ့အတွေးခေါ်မှုလည်းတက်ထဲမှာရှိတာပေါ့နော်ဆိုတော့သူတို့ထဲမှာဟလာဒီ senior အရာအပတ်စဉ်တွေလည်းကွဲပြားနေတယ်နောက်ပြီးတော့ဟိုဒီထဲမှာထွက်နေတာကဘသူလူလဲပေါ့ဥပမာပြောနေကြဆိုရင်တော့ဒီစားတဲ့သူကဘသူလူလဲမစားတဲ့သူကဘသူလူလဲပေါ့ဒီလိုမျိုးပြောဆိုတော့ခုနပြန်ကြည့်မယ်ဆိုရင်တော့ဟိုဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကတော့ DSA 19စင်းဆိုရင်ဗိုလ်ချုပ်ကြီးအောင်လင်းတွေက DSA 25စင်းပေါ့နော်ဗိုလ်ချုပ်ကြီးညိုစောက DSA 23စင်းဆိုတော့တစ်ဖက်ကကျွန်တော်တို့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့အနေဝေးတဲ့သူတယောက်လို့ကျွန်တော်တို့နားလည်ထားတဲ့ဗိုလ်ချုပ်ကြီးစိုးဝင်းက DSA 22စင်းဖြစ်တယ်တော့ဗိုလ်ချုပ်ကြီးမြတ်ထွန်းက25စင်းဖြစ်တယ်နောက်ဗိုလ်ချုပ်ကြီးရာပြည့်ကဗိုလ်ချုပ်ကြီးစိုးဝင်းနဲ့အတူတူပဲ DSA 22စင်းဖြစ်တယ်ဆိုတော့သူတို့တွေကတော့ဒီတိုက်ခိုက်ဘက်ကလာတဲ့သူတွေဖြစ်တယ်တစ်ချိန်တည်းမှာပဲစစ်တပ်ထဲမှာလည်းဗိုလ်ချုပ်ကြီးစိုးဝင်းပေါ်မှာယုံကြည်မှုအတိုင်းအတာရှိကြတယ်သူ့စစ်သားပို့ပြီးတော့ပေးသားတဲ့သူတယောက်လို့မြင်ကြတယ်နောက်ဆုံးတစ်ခုကတော့အပုပ်နဲ့ထွက်တာနေတယ်ဆိုတော့ခုနပြောထားတဲ့မေးခွန်းလိုပဲဘယ်သူတွေကခြေငိမ့်တယ်လဲဘယ်သူတွေကခြေတွက်တယ်လဲဘယ်သူတွေကစီးပွားရေးတောင်းကျမ်းတယ်လဲဘယ်သူတွေကခက်မှန်မှန်ပဲနေတယ်လဲဆိုတာလေဒါနဲ့လေဒီတက်ထက်မှရှိတဲ့အကွဲအပြဲပေါ့အားတွေကလည်းအဲ့ဒီကနေစတာတွေများကြတာကျွန်တော်တွေ့ရတာပေါ့အာနာလူဘက်တစ်ခုတည်းမဟုတ်ဘဲနဲ့စီးပွားရေးတောင်းကျမ်းတဲ့ကိစ္စတွေကလည်းသူတို့ထဲမှာအတိုင်တော်ထူတဲ့ကိစ္စတစ်ခုတည်းမှာပါတာ哦ဆိုတော့အခုဆိုရင်ကျွန်တော်နားလည်တာကတော့စစ်ကောင်စီက18ဦးနဲ့ဖွဲ့စည်းထားတယ်အရက်သား9ဦးပါတယ်ဟာလားစစ်ဖက်က9ဦးပါတယ်ရက်သားတွေကအိမ်ဖြည့်တတ်တယ်ပဲသူအိမ်ဖြည့်တဲ့သူတွေပဲအဲ့တော့ပြန်ကြည့်မယ်ဆိုရင်ဘယ်သူကအာဏာရှိလဲဆိုတဲ့မေးခွန်းမေးလိုက်မယ်ဆိုတော့တက်ကိုကင်ထားတဲ့သူကအာဏာအရှိဆုံးပဲတက်ကိုကင်ထားတဲ့သူကအာဏာအရှိဆုံးပဲဆိုရင်ဘယ်သူလဲလို့ပြောရင်တော့ကြီးတက်ကဦးစီးချုပ်ကဘယ်သူလဲပြန်ကြည့်တဲ့အခါမှာတော့ဗိုလ်ချုပ်ကြီးစိုးဝင်းဆိုတာကျွန်တော်တွေ့ရသူကတက်ကိုကင်ရတဲ့သူဖြစ်နေတာဆိုတော့ဒီအဲမှာဟိုအရင်တော့အတန်တိတ်နေတဲ့သူတွေရှိတယ်အဲ့ဒီမှာလာခုနပြောတယ်ဟိုဗိုလ်ချုပ်ကြီးမောင်မောင်အေးတို့ပါတယ်ဒီဗိုလ်ချုပ်ကြီးတအောင်ဆန်းတို့ပါတာပေါ့လေစစ်ကောင်စီဖွဲ့ပြီး2ဦးပေါ့နော်ဗိုလ်ချုပ်ကြီးမောင်မောင်အေးနဲ့အခုဗိုလ်ချုပ်ကြီးတအောင်ဆန်းပေါ့သူတို့တွေကဘယ်သူလဲဆိုတာကျွန်တော်အားလုံးရဲ့ question mark ဖြစ်နေတဲ့ကိစ္စတစ်ခုပေါ့နော်နောက်တစ်ခုကတော့ဒီ corruption ကိစ္စနဲ့ပြောလိုက်ရင်ကျွန်တော်တို့လွန်ခဲ့တဲ့10နှစ်15နှစ်ပြန်ကြည့်မယ်ဆိုရင်ဗိုလ်ချုပ်ကြီးမြတ်ထွန်းဦးနဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်သူတို့ကတော့ဒီကိစ္စနဲ့ပတ်သက်အထံထွက်တာနေတဲ့သူတွေလို့ကျွန်တော်တို့နားလည်ထားတာပေါ့တကယ်တော့ဒီအဂရိလိုက်စာဦးနဲ့ပတ်သက်ပြီးအတန်ထွက်ဆုံးကတော့လက်ရှိအာဏာသိမ်းခေါင်းဆောင်ပေါ့လေအခုနောက်ထပ်အတန်တွေထွက်လာပြီးတော့
ဖြစ်နေတဲ့သူတွေဆိုတော့လေတကယ်သူ့ရဲ့လက်ရည်သူ့ယုံနေဖြစ်နေဆိုတော့ကျွန်တော်မြင်တာတော့အားလုံးကလည်းအဲ့ဒါကိုသိကြတယ်ထင်ပါတယ်အားလုံးကတက်ထဲမှာဆိုရင်ဒီကိစ္စနဲ့ပတ်သက်ပြီးတော့အတော်မကျင်မနှက်ဖြစ်တဲ့အတန်းတွေထွက်နေတာဖြစ်ပါတယ်ဒီစစ်တပ်ထဲကဒီပြဿနာတွေပေါ့ပုံနှံ့နေသူအဂရိလိုက်စားမှုတွေလားဒီလိုဟာမျိုးတွေနဲ့ပတ်သက်ပြီးတော့ဟိုတက်တွင်းနဲ့ဖြစ်နေတဲ့အခြေအနေတွေကိုအပြင်ထွက်တာနဲ့ဒီဘက်မှာလည်းသူတို့စီးလုံးနေလို့တော့ပြောလို့ရသေးတယ်ဆိုတော့ဒါပေမဲ့အခုတစ်ခေါက်ကတော့လားဒီထိပ်ပိုင်းခေါင်းဆောင်နေတဲ့ကြားထဲမှာဒီလိုအပြောင်းလဲတွေဖြစ်လာတဲ့ဟာတွေအရေးမယူလို့မဖြစ်တဲ့အခြေအနေတွေအထိပောက်ကွဲလာတာတော့တကယ်ဒီနန်းတွင်းရှို့တော်ပုံကြီးပွင့်လာတယ်လို့တော့ပြောလို့ရတယ်ပေါ့ဆိုတော့ဒီဟာကအခြေအနေတော်တော်ဆိုးလာတယ်လို့ပြောလို့ရတယ်အခြေအနေဆိုးတာတော့ဘယ်လိုပြောမလဲအခြေအနေဆိုးရဲဆိုတာအာဏာသိမ်းရတာအောင်မြင်ခဲ့တယ်ဆိုရင်တော့ဒီလောက်ထိအခြေအနေဆိုးချင်မှဆိုးမှာပေါ့နော်အားလုံးကလည်းပြည်သူလူထုကလည်းဒီအာဏာသိမ်းအောင်ထိုင်းနိုင်ငံမှာလိုမျိုးထောက်ခံတာမျိုးရှိခဲ့တယ်ဆိုရင်လည်းဒီလောက်အခြေအနေဆိုးချင်မှဆိုးလာမှာပေါ့နော်အခုစားအာဏာသိမ်းတာ3နှစ်ပြည့်တော့မယ်အာဏာသိမ်းတာမအောင်မြင်ဘူးစစ်ကောင်စီပို့ပြီးအထီးကျန်ဆန်လာတယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တရားဝင်ခီးသွားရောက်လက်ပတ်နေတဲ့နိုင်ငံလဲတနိုင်ငံနဲ့နိုင်ငံပဲရှိတယ်အခုထင်သူသွားခဲ့တာဂရီသွားခဲ့တာရုရှားပဲရှိတာတွေ့ရတယ်ဟာလားဆိုတော့အင်ဂျင်နိုင်ငံတွေကတော့သူ့လက်ခံတာမရှိဘူးဒါကသူကဘယ်လောက်အထီးကျန်ဆန်လာပြီလဲဆိုတော့ပြတာပေါ့နော်နောက်ပြီးတော့ဒီအာဏာသိမ်းမှုကိုလည်းပြည်တွင်းမှာပြပမှာထောက်ခံမှုမရှိဘူးနိုင်ငံတကာလည်းခုနကျွန်တော်တို့ပထမမှာပြောခဲ့သလိုပဲလက်မခံဘူးဆိုတာမျိုးကျွန်တော်တို့တွေ့ရတယ်ဆိုတော့ဟိုဒီလိုဖြစ်တဲ့အခါမှာတယောက်ကိုတယောက်ကြည့်ပြီးတော့ဘယ်သူလောက်တာမှားသလဲဆိုတဲ့ဟာကမေးခွန်းဖြစ်လာတာပေါ့နော်ကိုယ့်ကိုယ်လက်ညှိုးထိုးကြတဲ့ကိစ္စတွေပုံများလာတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်အဲကြောင့်ခုနကျွန်တော်တို့ပြောခဲ့တဲ့ပြီးခဲ့တဲ့လတွေကကျွန်တော်တို့ပြောခဲ့တဲ့ဒီနေပြီးတော့တခိုးဖမ်းပွဲပေါ့ဆိုတော့ဒါကိုသူတို့လောက်ရတာအဲ့ဒါတော့ခုနကျွန်တော်တို့ပြောခဲ့တဲ့အုပ်စုနှစ်စုရှိတယ်တစုကတော့ငြိမ်တဲ့အုပ်စုနောက်တစ်စုကတော့စီဝါရေးတောင်းကျမ်းတဲ့အုပ်စုပေါ့ဥဒ္ဓမလောဘသားလို့သူတို့ခေါ်ကြတဲ့အုပ်စုပေါ့နော်ဆိုတော့အဲ့ကြားထဲမှာအဲ့အလွဲသုံးစားလုပ်တာတွေမိမိအာဏာအလွဲသုံးစားလုပ်ပြီးတော့မိမိပခုံးပေါ်ကျေဝင်းကိုအလွဲသုံးစားလုပ်ပြီးတော့ဟလာစီဝါရှာတဲ့ကိစ္စတွေပြည်သူလူထုကိုပြန်ပြီးတော့ဓမြတိုက်တဲ့ကိစ္စတွေပေါ့နော်အဲ့ဒါတွေကလည်းအချက်လက်တွေထဲမှာအခုဖြစ်နေတဲ့အချက်လက်တွေထဲမှာသူတို့ရဲ့အချင်းချင်းထဲမှာသူတို့ပူလောင်စေတဲ့သူတို့စဉ်းစားစရာတွေဖြစ်စေတဲ့အချက်လက်တွေပါနေတာပေါ့နော်နောက်ဆုံးတစ်ခုကတော့ကျွန်တော်မြင်တာကတော့တက်မတော်လို့ခေါ်တဲ့စစ်တပ်ရဲ့တိတ်ခါဒီနေ့ဒီချိန်မှာတော့မြောင်းတော့ရောက်သွားပြီဒီအဲ့လိုဖြစ်နေတာကိုလည်းလုံးဝကိုမချင်တဲ့မနစ်မြုပ်တဲ့ဗိုလ်ချုပ်တွေတက်ထဲမှာရှိနိုင်ပါတယ်ရှိတယ်လို့လည်းကျွန်တော်တို့သိထားတာရှိပါတယ်ဆိုတော့ဒီအခုဖြစ်နေတဲ့ဒီနန်းတွင်းရှုပ်တော်ပုံပေါ့လေနေပြီးတော့နန်းတွင်းရှုပ်တော်ပုံဘယ်လောက်ထိသွားနိုင်မလဲပေါ့ပြီးတော့ဘာတွေဆက်ဖြစ်လာမလဲဆိုတာလည်းစိတ်ဝင်စားစရာကောင်းတယ်ပေါ့ကျွန်တော်မြင်တာဒီစစ်ကောင်စီအပြောင်းလဲဒီတက်ထဲမှာစစ်ကောင်စီထဲမှာဟိုသူတို့ထဲမှာပြိပခါတွေရှိတယ်ဆိုတော့ကျွန်တော်တို့ကပြတာပေါ့နော်အဲ့တော့ကျွန်တော်တို့ဆွေးနွေးခဲ့တဲ့ဟလာဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့သူ့အပေါ်မှာယုံကြည်ကိုးစားတာဘယ်သူတွေလဲကျွန်တော်ကခွေချမ်းစိတ်ထားခဲ့သလိုပဲဒီလိုပဲတက်ကိုကင်ထားတဲ့ဗိုလ်ချုပ်ကြီးစိုးဝင်းအပေါ်မှာသူ့နောက်ကဘယ်သူတွေရှိနေတာလဲသူ့ပက်ကင်ကဘယ်သူပေးနေတာလဲဆိုတော့ဟာတော့ပို့ပြီးတော့ထင်းထင်းရှားရှားတွေ့လာတယ်လို့ကျွန်တော်ထင်တယ်အဲ့ကြားထဲမှာဘယ်သူဘက်ကမှမလိုက်ဘဲနဲ့ဟိုဘက်ဒီဘက်နဲ့နေတဲ့အုပ်စုကလည်းရှိနိုင်တာဟုတ်တယ်မလားဒါကတစ်ပိုင်းပေါ့နော်ဆိုတော့ဘယ်လိုနန်းတွင်းရှို့တော်ပုံပေါ့နော်ဒါကျွန်တော်ထင်တယ်ဆက်ရန်ရှိသည်လို့ကျွန်တော်ထင်တယ်နောက်ဆုံးတစ်ခုကျွန်တော်ပြောချင်တာကတော့ဒီစစ်ဗိုလ်ချုပ်တွေအနေနဲ့ဒီ2008အခြေခံဥပဒေဆိုတာသူတို့ဒီချက်ကုတ်ချက်ခဲနှစ်ပေါင်းများစွာဆွဲခဲ့တဲ့အခြေခံဥပဒေဖြစ်တယ်အဲ့အခြေခံဥပဒေသူတို့ရဲ့ထွက်ပေါက်ဖြစ်တယ်သူတို့ရဲ့နိုင်ငံရေးမှာဆက်ပြီးနေဖို့အတွက်ဒါတကယ်သူတို့ရဲ့စံစာအုပ်ဖြစ်တယ်ပေါ့နော်ဒါပေမဲ့အာဏာသိမ်းတဲ့ချိန်နေစပြီးအခုချိန်ထိ6လတက်တန်းတိုးပြီးတော့သူတို့ဆွဲခဲ့တဲ့အခြေခံဥပဒေကိုပဲလက်တလုံးကြားလှုပ်ပြီးတော့လုပ်ခဲ့တာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဖြစ်နေတာကျွန်တော်တွေ့ရတာပါအဲ့ဒါကိုအခုလက်ရှိအခြေအနေကိုမနှိမ့်ညွတ်တဲ့ဗိုလ်ချုပ်တွေကကြိုက်ပါမလားပေါ့ဒါကိုကြည့်မယ်ဆိုရင်တော့ဒီစကားစစ်ကောင်စီရဲ့ထိပ်ပိုင်းထဲမှာဘယ်လောက်ထိကြီးတဲ့ pressure ရှိနေတယ်လဲဆိုတော့ကျွန်တော်တွေ့ရတယ်လို့ကျွန်တော်ထင်တာပဲဟုတ်ကဲ့ကိုဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က